ကျမတို့ Project Life Saving Campaign ကနေခြေကအုတ်ထုတ်ခြေကပြားနဲ့ Vest တွေကိုဒုတိယအထုပ်အနေနဲ့တွားရောက်ကူခဲ့ပါတယ်တော်ရီတောင်တွေဖြတ်ပြီးခရီးရှည်ဖြတ်သန်းလာခဲ့ကြတဲ့အဖွဲ့သားတွေဟာစစ်တောင်းမြင့်ဝမ်းခုတ်ကဲရေးအဖွဲ့အစည်းကိုရောက်ကြတော့မနားနိုင်ကြသေးပါဘူး။ပါလာတဲ့ပစ္စည်းတွေကိုအရေအတွက်တရားအစအမှားယွင်းမရှိအောင်ခုတ်ကဲရေးအဖွဲ့ကိုပေးအပ်နိုင်မှုအတွက်ခြေတွက်ပြင်ဆင်ကြရပါတယ်နောက်နေ့မနက်မှာတော့ project season သူတွေနဲ့ထောက်ပံ့ကြတဲ့ပြည်သူတွေပီတိဖြစ်စေဖို့မှတ်တမ်းလေးတွေတင်ပြနိုင်ရန်လက်ရောက်ပေးအပ်ပွဲလေးလုပ်ပြီးမှတ်တမ်းလေးတင်ခဲ့ကြပါတယ်။တော်လန်လှူရှားမှုမှတ်တမ်းပေါင်းများစွာတဲ့က project life saving နဲ့ပြည်သူတွေရဲ့ပူးပေါင်းမှုမှတ်တိုင်လေးတစ်ခုစိုက်ခဲ့ကြတဲ့နေ့လေးတစ်နေ့တော့ဖြစ်ခဲ့ပါတယ်။ကျွန်တော်တို့ဒီထဲမှာရောက်နေတဲ့ရဲဘော်တွေအတွက်ဒီ campaign လေးကိုလုပ်ပေးရတဲ့အတွက်ကျွန်တော်တို့ရဲဘော်တွေကိုအထူးပဲကျေးဇူးတင်ပါတယ်ရဲဘော်တွေရဲ့အသက်ကြီးရာဒီကမ်ပိန်းကရတဲ့ဒီအုတ်ထုတ်ဒီဒီကတွေကကျွန်တော်တို့ရဲဘော်တွေအသက်ကိုထပ်ပြီးတော့ပုံကြီးပံ့ပိုးလိုက်တာနဲ့အတူတူပါပဲကျွန်တော်တို့ရဲဘော်တွေကတရားသက်သက်ပြီးအဆုံးရှုံးတော့ဘူးပေါ့နော်အဲ့တော့ဒီလူမျိုးကမ်ပိန်းတွေများများကြီးနောက်ပိုင်းမှာပုံကြီးပေးပါလို့ကျွန်တော်တို့ရဲဘော်တွေကကျွန်တော်တို့စက်မတ်တစ်စစ်တွေကမရှိတဲ့လူတယောက်နေတဲ့ကျွန်တော်ပြန်လာကြတယ်စစ်တောင်းမြစ်ဝမ်းကနတ်တန်ဝင်တိုက်ပွဲအတွေ့အကြုံအကြောင်းရဲဘော်ဟယ်ရီပြောပြချိန်မှာမျိုးပြစစ်စင်ကြီးဟာပိုပြီးအန္တရာယ်များတဲ့အကြောင်းနဲ့ကြာဆုံးတဲ့ရဲဘော်တွေဟာဥကောင်းတဲ့ရင်ဘတ်ကိုထိလို့ကြာဆုံးသွားကြရတယ်လို့သူကရှင်းပြပါတယ်။ဟောကျွန်တော်တော့ရဲဘော်ဟယ်ရီပါရှိရတော့ကျွန်တော်ဒီဘိုးတိုင်းစစ်တပ်အတွင်းမှာကျွန်တော်တာဝန်ဆောင်ရပြီးမှတ်နေစစ်တပ်ခွဲပေါ့။အခုလက်ရှိကတော့ကျွန်တော်တို့အခုရင်ဆိုင်တိုက်ပွဲတွေကတော့အရင်ဆုံးကတော့ကျွန်တော်တို့ခုခံစစ်ပေါ့။အခုကတော့ကျွန်တော်တွန်းလန့်စစ်ဖြစ်သွားပြီ။ကျွန်တော်အားလုံးပြည်သူမျိုးနွယ်နဲ့ဒီမျိုးတိုင်းတိုက်ပွဲတွေတော့စပြီးဆင်းနေတယ်လက်ရှိမှာတော့ကျွန်တော်လည်းခုဒီအနည်းဆုံးနှစ်တန်ဝင်တိုက်ပွဲပေါ့အဲ့မှာအခုဘာဖြစ်နေတော့ရဲဘော်တွေတော်တော်များများအခုလိုအပ်နေရတာဒီជីကာကအုတ်ထုတ်ပေါ့တချို့ရဲဘော်တွေဆိုအခုကြာတာတော်တော်များများဆိုရင်ဒီဟက်ရှော့တွေပေါ့ခေါင်းထိရာတွေဒီဂျင်ဘက်ပွင့်တာတွေအဲ့ဒါတွေပဲအဓိကအထင်များကြီးကြာတာများအခုလိုမျိုးជីကာတွေဒီဟဲမတ်တွေကျွန်တော်တို့လာပွေးရဲကကျွန်တော်တို့အများကြီးထောက်ကူပြုတယ်ပေါ့ဟိုဒီကျွန်တော်ဘွားရည်ဒီဘွားရည်အသက်တွေခဏရာဒီတိုက်ပွဲတက်ပေးထားပြန်ကျွန်တော်လည်းတိုက်ပွဲထဲမှာကြောက်ကြတယ်ဘယ်လိုမှဆိုတော့အခုဆိုရင်တော့လင်းနေဆိုရင်ကျွန်တော်တို့အရင်လိုဘုံဟွာပေါ့ဒီဖိုက်တာတွေမဟုတ်တော့ဘုံမာတွေပါတုံးတယ်ပေါ့တခါကျရင်တော့အလုံးကြီးတို့အများကြီးကျွန်တော်တို့ခြေတယ်လင်းနေကုတ်နောက်ပိုင်းတော့တံမြန် drone တွေပေါ့ဒီ drone တွေလည်းပါလာကြတဲ့ခါကျတော့ဒီအစအနာတွေကကျွန်တော်တို့ကာဝယ်ဖို့တော့ဘာမှမရှိဘူးကျွန်တော်မရှိရမှမဟုတ်ရှိခဲ့ဒါပေမဲ့လူတန်းသိမရဘူးပေါ့အခုလိုမျိုးအမားတို့ဒီ project ကနေပြီးတော့ကျွန်တော်တို့ဒီ yellow boy တို့လိုအပ်တဲ့ jika ဒီ helmet strike fade ဒါတွေလာလူပြီးတော့ကျွန်တော်တို့အများကြီးကျေးဇူးရှိပါတယ်ဒီလိုပဲကျွန်တော်တို့လိုပဲတခြားဒေတာနေရာဒေတာတွေမှာစတိုက်နေတဲ့ PDF တွေအများကြီးပါပဲဒီလိုကျွန်တော်တို့မှမဟုတ်ဘဲတခြား PDF ကိုနဲ့လလန်းမိရ PDF တွေဒီလိုမျိုးပြန်ပေးပါလို့ကျွန်တော်ကပြီးလို့အဓိကလေးနဲ့ထားတော့ဆိုချင်တယ်ကျွန်တော်တို့ဟိုဒီလိုပဲလှူရဲဆိုတာသူတို့ကပတ်စံနေမှုကိုကျွန်တော်တို့တက်သူတို့မျှော်လင့်ချက်တွေပါထည့်ပြလိုက်တယ်အဲ့မျှော်လင့်ချက်တိုင်းလဲကျွန်တော်တို့အခုရှေ့တန်းမှာရဲဝင်တိုက်ပွဲဝင်နေတယ်စစ်တိုက်နေဒါပေမဲ့ခုနကပြောသလိုလက်နက်ကြီးရောရတာမှန်တယ်ဒါပေမဲ့ကျွန်တော်တို့တက်ဟိုကပါပေါ့အဓိကကိုယ့်အသက်ကိုယ်လေးဘယ်လိုပဲဖြစ်တိုက်ပွဲပြီးမိသားစုနဲ့မိသားစုနဲ့ကျွန်တော်ရဲဝင်ပြန်တွေ့ကျင်ကြတာပဲအခုကအဲ့လိုမျိုးပေါ့ PC မစုံမလင်းနဲ့ဂီယာမစုံမလင်းစက်တိုက်ခါကြတော့တချို့ရဲဘော်ဆိုကျွန်တော်လည်းစော်ကြီးထုတ်ဆက်သွားရဲဘော်လည်းအများကြီးပဲဒီလိုမျိုးနောက်လည်းများများကျွန်တော်တို့ဒီလိုဒီ MR တွေဒီ strike fade တွေအုတ်ထုတ်တွေနောက်လည်းများများကူညီပေးပါဦးလို့ကျွန်တော်အလေးနဲ့ထားတောင်းဆိုချင်ပါတယ်ပြည်သူကငွေလူလာတယ်မဟုတ်ဘူးမျောလင့်ချက်တွေပါထည့်ပေးလိုက်တာပါရဲဘော်တိုင်းကမိသားစုရှိတဲ့အိမ်ကိုပြန်ကျင်ကြတာကြီးပါပဲဒါပေမဲ့တချို့ကတော့မမျော်လင့်ပဲကျွန်တော်တို့ကိုအစောကြီးခွဲခွာသွားကြပြီလို့ပြောတယ်။သူ့စကားတွေကြတော့ကျမတို့တည်င်းကထိတ်ဆိတ်သွားခဲ့ရပါတယ်။Thank you.
လူငယ်တွေရဲဘော်တွေအများကြီးကလွတ်လပ်မှုတရားမျှတမှုနဲ့ဒန်းတူညီမျှမှုတွေဖူးဖွင့်စေဖို့အတွက်သူတို့အသက်နဲ့ခန္ဓာကိုယ်ကိုမျိုးစီတွေလိုသဘောထားပြီးရဲရဲကြီးပြိုးချဲခဲ့ကြတယ် Project Life Saving အဖွဲ့သားတွေနဲ့ပြည်သူတွေအနေနဲ့ရဲဘော်တွေရဲ့တန်ဖိုးမပြတ်နိုင်တဲ့အသက်ကိုကာကွယ်နိုင်ကြဖို့ရဲဘော်တွေအားလုံးမိသားစုတွေနဲ့ဝေးထွေးခုံယူစွာဘေးမတိရန်မခပြန်လည်တွေ့ဆုံနိုင်ကြဖို့အဖေအမေချစ်သူခင်သူတွေနဲ့အတူသူတို့စွန့်စားပြီးတိဆောက်ခဲ့တဲ့နိုင်ငံတော်ကြီးအေးချမ်းသာယာနေရာကိုသူတို့ထိုင်ကြည့်ပြီးပီတိဖြစ်နေနိုင်ကြဖို့သူတို့အသက်ရှင်ကြံရဖို့လိုပါလေသူတို့ဟာရှင်သန်နေတဲ့နဲ့သူရဲကောင်းတွေဖြစ်တဲ့မှာလေအပြန်လမ်းမှာရဲဘော်ဟယ်ရီပြောလိုက်တဲ့ကျွန်တော်တို့မှမဟုတ်ဘူးအခြား PDF တွေကိုလည်းလက်လန်းမီယာကူပေးကြပါဆိုတဲ့စကားတောတောင်တစ်ခုလုံးကိုပဲ့တင်ထပ်ပြီးကြံနေခဲ့ပါလေဒါကြောင့် Project Life Saving အဖွဲ့သားတွေ ਨੇ ကျမတို့ပြည်သူတွေဟာတော်လန်ရေးပန်းနိုင်ရောက်တဲ့အထိတတ်နိုင်တဲ့နီလန်းပေါင်းစုံနဲ့ရဲဘော်တွေအသက်ကိုကိုယ့်အသက်လိုကာကွယ်စောင့်ရှောက်ကြဖို့စဉ်ဆက်မပြတ်ကြိုးစားနေကြရအောင်မှဖြစ်ပါတယ်ရှင်